ဒီမှာဆိုင်ရကနေပြီးဝယ်လာတယ်ငါးအရံကြံရီကို1000နဲ့ဝယ်လာတယ်စင်မြင်းနဲ့ရောမှဖြစ်ပါတယ်ဒီနှစ်ခုရောလို့ရှိရင်ကြံစင်းဖြစ်ပါပြီကြံစင်မြင်းကဘယ်လိုရောရလဲဆိုတော့ကျွန်တော်ပြမယ်โอเคကျွန်တော်တို့အရင်ဆုံးဒီခွက်ထဲကိုရှေ့ခဲ့တရုံးထည့်မယ်နောက်တရုံးထည့်မယ်ရှားပြီ3တော့လောက်ဆိုခွက်တည်တယ်ဒီလောက်ပဲထည့်မယ်ပြီးရင်ကျွန်တော်ကနည်းနည်းချင်းတော့ကြက်တာဖြစ်တဲ့အကြောင်းတံမြာသီးနည်းနည်းထည့်မယ်တကယ်လို့ချင်းလာမကြောက်ဘူးဆိုရင်မထည့်နဲ့ရတယ်ပြီးလို့ရှိရင်စင်မြင်းကိုတပတ်ခွဲလောက်ပဲထည့်မယ်။ဘာလို့လဲဆိုတော့ပထမဆုံးတစ်ခွက်ကနေနဲ့အငိမ့်နေသွားမယ်။ Okay တော့ဆိုရိုက်ပြီးလို့ရှိရင်ဒီမှာဆိုင်ရဝယ်လာတဲ့ငါးအရံကြံရီကိုအပေါ်ကနေတောင်းထည့်မယ်။ Okay โอเคပြီးလို့ရှိရင်ကြံရီဆိုင်ကြံရီတောက်ဖို့ပြရတဲ့ပိုက်ကိုတက်ပြီးနေနေခွေရနော်ကြာပြီကြံစုံဖြစ်ပါတယ်တောက်ကြပါအောင်ပိုက်တယ်ဗျဝင်ရတော်တော်လေးကိုချိုးတယ်ကြံရီအရသာအရင်မပြတ်သွားဘူးဗျစင်မြက်တော်အရင်မပေါ်ဘူးတော်တော်လေးကိုတောက်လို့ကောင်းတယ်မိန်ကလေးတွေတောက်မယ်ဆိုလို့ရှိရင်ဟိုတပတ်ခွေလောက်ပဲတောက်အဲ့ဒါဆိုကွက်တီးပဲအကြမ်းလေးကြတော့နည်းနည်းပြော့တယ်ကျွန်တော်ကြောက်နည်းနည်းပြော့တယ်ပတ်ဖို့ပါတယ်ဒါပေမဲ့တောက်ကတော်တော်မိုက်တယ်ဒါကကျွန်တော်အခုမှတောက်ဖူးတာဗျာကျွန်တော်တင်ငယ်ချင်းတွေတောက်တာကြာပြီသူတို့ပြောတဲ့အတိုင်းကျွန်တော်တောက်ကြည့်တာတကယ်တောက်ကတော်တော်မိုက်တယ်သူကမနေ့ကတော့ချင်းနည်းနည်းခေါင်းကိတ်တွေလိုပြောတယ်ဗျာဒါပေမဲ့ကျွန်တော်ကအခုမှတောက်ဖူးဆိုတော့မသိဘူးတကယ်ခိုက်လာမခိုက်လာဆိုမနေ့ကမသိဘူးโอเคတစ်ပတ်ကုန်ပြီကုန်ပြီဆိုတော့ကျွန်တော်ရေခဲထည့်မယ်ရေခဲထည့်ไว้ဆိုလို့ရှိရင်တမတ်တိထည့်မယ်โอเคဒီတစ်ခါကတော့ကျွန်တော်စင်မြင်းကိုနည်းနည်းပြင်းတော့တောက်မှာဖြစ်တဲ့ကြောင်းနည်းနည်းစိုးစိုးကတပတ်ခွဲထည့်တယ်ဗျာအခုနှစ်ပတ်လောက်ထည့်တယ်โอเคတောက်စရိုက်ပြောရအောင်ထပ်တာပြီးလို့ရှိရင်တော့ကြံရီကိုထပ်ထည့်ပါမယ်ยองตรอมไหมเนาะจ่ายยองเลยโอเคต่อจับบ่าวทีนี้คราวเจ้าเนเนเลอูว่าสมิงยะยะตาเนเนเปลี่ยนปอบ่าเลยอ่ะเนี่ยจ่ายยะตาสุบิเมตัวสมิงยะตาเนเนเลเปลี่ยนปอเลยตอกกะตลอดเลอูซั่วๆอ่ะถอดเนเนปูไปแล้วเลเนเนเลเปลี่ยนได้ป่าวไปบ่เนาะတော့ကတော့ကောင်းတော့မှာပြတကယ်လို့ကိုကပြင်းတော့မှတော့ပြန်ဆိုလို့ရှိရင်ဟာနှစ်ဖက်ခွဲတော့ဒီထဲအဲ့ဒါဆိုလို့ရှိရင်တော့ခွက်တိပဲမင်းကလေးတော့ကကြောက်ဆိုးတော့တပတ်တပတ်ခွဲခွက်တိပဲဒါကြောင့်လည်းပြင်းသွားလိမ့်မယ်သူတို့တော့โอเคဒီနေ့ကတော့လောက်ပါပဲဗီဒီယိုဆုံးအောင်ကြည့်ပြီးတော့ကျေးဇူးတင်ပါတယ်အားလုံးပဲဘိုင်ဘိုင်